မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်ပထမဦးဆုံးတတိယဖုန်ကြီးများနဲ့စစ်တပ်ကြောင့်အကုသိုလ်မဟာမိတ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မကြမီတချင်းချင်းမှာရန်ကုန်သို့မဟုတ်မန္တလေးမြို့နယ်မှာလမ်းလျှောက်ထွက်လာပါကဖုန်ကြီးများသည့်နောက်ဆုံးပေါ်မာစီရီများသို့မဟုတ်မန္တလေးစိန်ခံကားများဖြင့်သွားလာနေသည်ကိုတွေ့ရသည့်မြင်ကွင်းကြောင့်အမြင်တက်မိသွားပါသည်။သို့သောမဆွတ်အပ်ပါတဲ့ထူမြင်ကွင်းဟာအာနာသိမ့်ပြီးနောက်ပိုင်းမြန်မာမှအမြင်ကွင်းဖြစ်ပါသည်။ဗိုလ်ချုပ်များသည်ဗုဒ္ဓဘာသာကိုကိုးကွယ်စည်းကဲ့ကြောင်းပြသလာပြီးထို့သို့ပြသရာမှာကုညီသည့်ဖုန်ကြီးများကိုပူဇော်နေသောကြောင့်စစ်ကောင်စီကိုထောက်ခံသောဖုန်ကြီးများ၏လက်လာပါသည်၎င်းတို့၏ဩဇာနှင့်အတူတိုးလာပါသည်။သို့သောထိုအခွင့်တူးကံအလူခံစားသူများဟာအများပြည်သူဝေဖန်မှုကိုပုံမှုခံလာရပြီးဆယ်လီဖုန်ကြီးနှင့်ခရိုနီဖုန်ကြီးစသည့်ဝဲကုံတူများရရှိပြီးပြည်သူလူထုသပိတ်မှောက်ခြင်းများရဲ့ပြတ်မှတ်များဖြစ်လာပါသည်ဆေးအာဏာသိမ်းမှုကိုလူသိရှင်ကြားထောက်ခံပြီးစစ်ကောင်စီတနိုင်ငံလုံးမှအကြမ်းဖက်မှုများနဲ့ရက်ဆက်ကြမ်းကြုတ်မှုများကိုနှုတ်ပိတ်နေသည့်ကြော်ကြားသောဖုန်ကြီးများကိုနိုင်ငံမှအဖိနှိတ်ခံပြည်သူများတက်ကြွလှုပ်ရှားသူများနဲ့အတိုက်ခံနိုင်ငံရေးသမားများကမှတ်သားထားပါသည်မြန်မာမဗုဒ္ဓဘာသာဖုန်ကြီးများသည့်ပထမတွင်တိတိယကိုလိုနီအုပ်ချုပ်ရေးကိုစိန်ခေါ်သည့်ဆော့ဟောသူများအဖြစ်နှင့်နောက်ပိုင်းတွင်လက်ရှိစစ်ကောင်စီမတိုင်မီစေအုပ်စုကိုစန့်ကျင်သူများအဖြစ်နိုင်ငံရေးလှုပ်ရှားမှုများအတွက်ကြော်ကြားသူများဖြစ်ပါသည်။ယနေ့တွင်ဖုန်ကြီးအများအပြားအထူးသဖြင့်ဝါရော်ရဩဇာကြီးမာတဲ့ဖုန်ကြီးတို့ဟာ၎င်းတို့၏နိုင်ငံရေးရည်တည်ချက်အကြောင်းမပြနိုင်သည့်ချမ်းသာကြွယ်ဝမှုနှင့်မကြသေးမီစေစုနှင့်များအတွင်၎င်းတို့တည်ဆောက်ထားတဲ့အောင်မြင်သောစီးပွားရေးဆိုင်ရာလုပ်ငန်းများနဲ့ပတ်သက်ပြီးမိကွန်းများကိုရင်ဆိုင်နေရပါသည်။ထို့ဆက်ဆံရေးသည့်မတူတော်ချင်းသတင်းလွှဲလွှဲပေါင်းဖက်ခြင်းသာဖြစ်ပါသည်။စေကောင်းဆောင်များဟာ၎င်းတို့နှင့်ပူးပေါင်းဆောင်ရွက်သောဖုန်ကြီးများကိုလက်လာပါပူဇော်တက္ကရာနှင့်အကာအကွယ်ပေးပါသည်။အပြန်အလှန်အားဖြင့်စေကောင်းဆောင်များသည့်ဘာသာရေးတွင်လူရသွင်းခံရပြီးအစ္စလမ်ဘာသာပြန့်နှံ့မှုချိန်ချမှုဟု၎င်းတို့အမည်တက်သည့်ကိစ္စကိုကာကွယ်သောဗုဒ္ဓဘာသာဝင်များအဖြစ်ပုံဖော်ကြပါသည်။မြန်မာမှလွန်စွာအတန်ကျဲသည့်ကွန်ဆာဗေးတစ်အမျိုးသားရေးအစိုးရဖုန်ကြီးအုပ်စုဟာစစ်တပ်၏2021အာဏာမသိမ်းမီကပင်စစ်တပ်ကိုအပြေအဝါထောက်ခံမှုပေးကြပါသည်။ဘာသာရေးဝက်ဖဲကိုပုံမှန်ထိရောက်စွာအသုံးပြုနိုင်ရန်အတွက်စစ်တပ်ဟာမဘာသာဟုခေါ်သည့်အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့အမျိုးသားရေးအစိုးရအုပ်စုနှင့်ခိုင်မာသောဆက်ဆံရေးထူထောင်ထားပါသည်။2012ခုနှစ်မှတည်ထောင်တဲ့ထိုအဖွဲ့ကိုအမျိုးသားရေးအစိုးရဖုန်ကြီးများကဦးဆောင်ပြီးမြန်မာတွင်ဂိုင်းကဏ္ဍတင်းမာမှုကိုမီးထိုးပေးကာဘာသာရေးအကြမ်းဖက်မှုများဖြစ်ပွားစေရန်လှုံ့ဆော်နေသည်ဟုဆွတ်ဆွဲခံရပါသည်။ဗိုလ်ချုပ်ဟောင်းတမနာဦးသိန်းစင်ရဲ့2017-2016အစိုးရတပ်တန်းတွင်စစ်တပ်နှင့်ပြုပြင်ပြောင်းလဲရေးတမဟုအမိခံသူအရက်ဘက်ခေါင်းဆောင်များဟာလှူဒန်းမှုများအကာအကွယ်ပေးခြင်းနှင့်နိုင်ငံရေးကြိုးတောင်းနောက်ခံပေးခြင်းတို့ဖြင့်မဘာသာကိုထောက်ပံ့ကြပါသည်။2021ခုနှစ်မှာအာဏာသိမ်းပြီးနောက်စစ်တပ်ဟာဘာသာရေးဝက်ဖဲကိုဆက်လက်အသုံးပြုပါသည်။အာဏာသိမ်းပြီးနောက်ပိုင်းမှာထင်ရှားလာတဲ့ဖုန်ကြီးနှစ်ပါးဟာစစ်ကောင်စီအထူးပစားပေးခံရသူများဖြစ်လာပြီး၎င်းတို့မှာတိရကူဖုန်ကြီးဦးညာနေတရာနဲ့ဓမ္မဒူတာဦးစေကိန်းတော်တို့ဖြစ်ပါသည်။အသက်89နှစ်အရွယ်တိရကူဆရာတော်သည်မြန်မာမဗုဒ္ဓဘာသာဂိုင်းကြီးကိုကိုင်းနဲ့တကိုင်းဖြစ်သောရွှေကျင်ဂိုင်းကိုဦးဆောင်ပါသည်။2020ခုနှစ်အာဏာသိမ်းမှုမတိုင်မီကထိုဆရာတော်သည်ပြည်တွင်းပြည်ပကိုယ်ွယ်သူတိမ့်ချီရှိပြီးကိုယ်ွယ်စည်းကဲ့ခံရဆုံးနှင့်ဩဇာကြီးမားဆုံးဖုန်ကြီးများအနက်တစ်ပါးဖြစ်ပါသည်။ဓမ္မဒူတာအရှင်စေကိန်းတာဟာနေရာဒီအကြောင်းပည့်ရများအတွင်ဆဲကျော်သက်ကလေးများအတွက်ဗုဒ္ဓဘာသာအစီအစဉ်များဖွင့်ပြီးနှစ်စဉ်လူငယ်ရပေါင်းများစွာကိုဆွေးဆောင်ကသူ၏ကြောကြားမှုကိုတည်ဆောက်ပါသည်။သူသည်ရန်ကုန်တွင်အပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်မှပမောက္ခချုပ်ရာထူးနှင့်မထိုက်တန်ကြောင်းဝေဖန်သည့်ကြားကနေရာဝင်ယူပြီးစစ်တပ်အသိုက်အဝန်းမှအများပြားပါဝင်တနိုင်ငံလုံးမှကိုးကွယ်သူတောင်းချီရှိပါသည်။2021ခုနှစ်အာနာသိန်းချိန်မှစတင်ပြီးထိုးစရာတော်နှစ်ပါးဟာအာနာသိန်းကောင်းဆောင်မင်းအောင်လှိုင်နှင့်ဆက်ဆံရေးပုံမနဲ့ဆိုင်အောင်လှုပ်ဆောင်ခဲ့ကြပြီးနောက်ကွယ်မှာ၎င်းတို့ဟာအာနာမသိန်းမီလာပေါင်းများစွာကပင်အာနာသိန်းရန်စစ်တပ်ကိုတိုက်တွန်းခဲ့သောကြောင့်အံ့ဩဖွယ်မဟုတ်ပေ၎င်းတို့နှစ်ပါးစလုံးဟာစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်မှုများကိုနှုတ်ဆက်နေသောကြောင့်ဝေဖန်ခံနေရသူများဖြစ်ပါသည်။2022ခုနှစ်မှာမဘာသာဥက္ကဋ္ဌဟောင်းတိရကူဆရာတော်ကိုအာနာသိန်းကောင်းဆောင်ကမြန်မာမှအမြင့်ဆုံးဘာသာရေးပွဲပေးပြီးနောက်ထိုဆရာတော်ကအာနာသိန်းကောင်းဆောင်မင်းအောင်လှိုင်ကိုသဒ္ဓပညာအားကောင်းသည့်အစိုးရဟုချီးကျူးပါသည်။စစ်ကောင်စီဖြုတ်ခွဲမှုများ၊စီးနှင်းတိုက်ခိုက်မှုများ၊လေကြောင်းတိုက်ခိုက်မှုများနှင့်အမြောက်များပစ်ခတ်မှုမှာလူထောင်ပေါင်းများစွာသေဆုံးပြီးထိုဆရာတော်ကမင်းအောင်လှိုင်ကိုမင်းအဖြစ်ချီးကျူးခြင်းဖြစ်ပါသည်။မင်းအောင်လှိုင်ကိုအခိုင်အမာဆုံးထောက်ခံသည့်နောက်ထပ်သင်္ကန်းဝတ်မှာရှမ်းပြည်အရှေ့ပိုင်းမှာဝစီဘိတ်ဆရာတော်ဟုကြော်ကြားသူဦးကောဝီဒဖြစ်ပါသည်။သူသည်ဘေးနှင့်အတွက်အခါတော်ပေးခြင်းနှင့်ဝစီဘိတ်ကျင့်ခြင်းများအတွက်ကြော်ကြားသူဖြစ်ပါသည်။လက်တွေ့တွင်သူ၏ကျင့်ကြံမှုများသည့်ဗုဒ္ဓဘာသာနှင့်မသက်ဆိုင်ပေဟိန္ဒူအယူအဆဖြစ်ပါသည်။ဆရာနာသိမ့်မှုအစောပိုင်းလမ်းမများမှာဆန္ဒပြပွဲမှာဆန္ဒပြသူများကိုစစ်ကောင်စီတပ်ကဥကောင်းမှပစ်စေရန်
ကိုပြောင်းရန်ခေါင်းကိုပြည့်ဟုမြန်အောင်လိုင်းကိုထုတ်ဖုံးကြီးကအခါတော်ပေးကြောင်းပြောဆိုပါတယ်နေပြည်တော်မှာရာဇဝတ်ကောင်များကိုထောက်ခံတော်ကြောင်းထုတ်ဖုံးကြီးများသည့်စစ်ကောင်စီ၎င်းတို့နှင့်အပေါင်းပါခရိုနီးများထံမှအလွန်ငွေများတန်ဖိုးမြင့်သည့်ရှင်များပြပခီးရှင်များနှင့်မြန်မာတော်ဖွဲ့များရရှိကြပါတယ်စစ်ကောင်စီတိရကူဆရာတော်ဦးညံနေတရာနှင့်ဓမ္မဒူတာအရှင်စေကိန်းနှင့်ကတဲ့ဆက်ဆံရေးကိုစစ
ါတယ်။တရားတရားအားကောင်းတဲ့နိုင်ငံကိုအမျက်ထုတ်အသုံးချခြင်းမြန်မာသည်ကံကံ၏အကျိုးကိုနှက်ဆိုင်စွာယုံကြည်သည့်တရားတရားဖြင့်အလှူဒါနပြုသူများဖြင့်ခံယူမှုကြောင့်2013ခုနှစ်နဲ့2019ခုနှစ်များမှာမြန်မာသည်ကမ္ဘာရပ်ရောမှုအညွန့်ကိန်းမှာထိတ်ဆုံးနှိပါရှိနေတယ်လို့ပြည်ထိုင်မှပရဟိတအဖွဲ့တစ်ခုကထုတ်ပြန်ပါတယ်။ထို့အချက်သည်မြန်မာတွင်ထေရဝါဒဗုဒ္ဓဘာသာဩဇာကြီးမားမှုကိုထင်ဟပ်ပါれယခုဘဝမှာလှုပ်ဆောင်သည့်လှုပ်ရမြောက်ကိုနောင်ဘဝတွင်အကျိုးဆက်ခံစားရမည်ဟုကိုယ်ခွယ်ယုံကြည်သူအများပြားယုံကြည်ပြီးထိုယုံကြည်ချက်ကိုပြန့်နှံ့စေရမှာဘုန်းကြီးများသည့်အဓိကအခမ်းအမပါဝင်ပါれဘုန်းကြီးအများစုရဲ့တရားပွဲများမှာအမြဲတမ်းတွေ့ရတဲ့အကြောင်းတရားမှာတန်တရားဆိုသည့်စကားလုံးဖြစ်ပြီးဗုဒ္ဓဘာသာဝင်များယုံကြည်သည့်ဇာတိဇရာဗျာတိမရဏပရိစ္ဆသမုပ္ပတ်ဆောင်းဝိုင်းဖြစ်ပါれဘုန်းကြီးအများစုဟာ၎င်းတို့၏တရားများကိုအဆုံးသတ်သောအခါဒါနသို့မဟုတ်လှူဒန်းခြင်းနှင့်ရေးပါမှုကိုဟောပြောကြပါれလက်တွေ့မှာကောင်းမှုကုသိုလ်ပြုလုပ်ခြင်းသည်မြန်မာဗုဒ္ဓဘာသာများအကြားအတွေ့အများဆုံးနှင့်လူသိအများဆုံးဘာသာရေးလှူဆောင်မှုဖြစ်ပါれအများစုသည်သူတစ်ပါးအသက်သက်ခြင်းသူတစ်ပါးပစ္စည်းခိုးယူခြင်းသူတစ်ပါးသားမယားကိုပြမခြင်းလိမ့်လေပြောဆိုခြင်းနှင့်အယက်သေးသာတောက်စားခြင်းတို့ကိုရှောင်ကျဉ်ပြီးမမတိလာဆောင်ထင်းကြကလှူဒန်းမှုများပြုလုပ်ခြင်းအများအားဖြင့်ဘုန်းကြီးများနှင့်ဖျားစီဒီများတို့လှူဒန်းခြင်းမှတစ်ဆင့်ကုသိုလ်ယူရန်ကောင်းမွန်သောနောက်ဘဝပြန်လည်မွေးဖွားရရန်နှင့်ကောင်းသောအလုပ်များကိုလုပ်ကိုင်ပြီးအများစုကကြိုးစားကြပါသည်ဝန်ထဲစရာကောင်းနေဒီမှာထို့သို့ယုံကြည်ခြင်းသည်မာစီဒီဘန်တလေးလင်ကောနှင့်တခြားကဘာကျော်ကားများကိုစုဆောင်းထားသည့်တိရကူဆရာတော်ကဲ့သို့ဩဇာကြီးမာသည့်ဘုန်းကြီးများအတွက်ဝင်ငွေစည်းကြောင်းကိုဖြစ်ပေါ်စေပါれမြန်မာမှတောက်ပသောကားများနှင့်မကြုံစဘူးချမ်းသာကြွယ်ဝမှုသာမကတနိုင်ငံလုံးမှဖျားကြောင်းကံများကိုအများပြည်သူပုံမှန်လှူဒန်းမှုများအပါအဝင်ဘုန်းကြီးကျောင်းများနှင့်ပတ်သက်တဲ့စီးပွားရေးအတိုင်းအတာကိုမသိရတော့လဲနှစ်စဉ်အမေရိကန်ဒေါ်လာတန်ရာချီရှိသည်ဟုယူဆနိုင်ပါれမြန်မာတွင်ဘုန်းကြီးအများစုဟာလွန်စွာချမ်းသာနေပြီးမြန်မာပြည်သူ54သန်းဤထက်ဝက်နေပါမှဆင်းရဲနွမ်းပါမှုမြင်းအောင်မှာရှင်သန်နေရပါတယ်ထို့သောအခြေအနေများအလုံးမှပေါ်ပေါက်လာတဲ့မျောလင်းချက်ရောင်ကြီးတစ်ခုမှနိုင်ငံသားများဆင်းရဲတွင်နေနေချိန်မှာအတင်းရဲစွာနဲ့အဆက်တရားကင်းမဲ့စွာ၎င်းတို့ရဲ့ဂျင်းခံကားများကိုကြွားဝါနေသည့်ဘုန်းကြီးများကိုမေးခွန်းထုတ်ရန်တိုးတက်သောတန်ခါများအပါအဝင်မြန်မာလူငယ်များအသိရှိနေခြင်းဖြစ်ပါれရက်ဆက်ကျန်းတုပ်သောစစ်ကောင်စီကအုပ်ချုပ်နေပြီးထိုစစ်ကောင်စီတပ်များကမနှိမ်ချင်းအရဲသားပြမျက်များကိုဘုံကျဲကနေအိမ်များကိုမိရှို့တဲ့နိုင်ငံမှာထိုးထိုးသောအပြုမှုများဟာဘာသာရေးအရတန်တရားရှိစရာကောင်းရန်မဆိုထားနဲ့တင့်တင့်လျောက်ပတ်သည်ဟုတော့ဘုံကြီးများထိုဘုံကြီးများယူဆနေပါသလားပြစ်ဆုပ်ပံနဲ့နေပံကြားရောက်သည့်နေရာမှာတာယာနေပြီးတတ်တော်ဝါတော်ရဘုံကြီးတို့ဟာသူတော်ဘာအသက်ကိုတက်ဖြတ်ခြင်းတည်းဟုတော့ပါရာစီကအမှုမှာပါဝင်ပတ်သက်နေကြပါသည်